ောင်လူယုံမှရပ်ပါကိုကြောက်နေရတဲ့ကဘာကျော်စေလီတွေရဲ့ဆက်ရှုပ်အခုကျွန်တော်ပြောပြမယ့်ဟာကတော့လက်တလောအနောက်တိုင်းမျိုးစစ်လောကမှာပွဲဆိုနေတဲ့ရပ်ပါ GT ရဲ့ဘာဒီအကြောင်းပဲဖြစ်ပါတယ် Back outside boys turn the 70 on the strip I'm ready to die ဒီဗီဒီယိုမှာတော့ကဘာကျော်အားလုံးတွေခွက်တဲ့မျိုးအားရုံးမဲ့ GT ပါတီအကြောင်းမရင်းကောင်လူယုံမှရပ်ပါ GT ရဲ့မယိုင်းမှုတွေ Michael Jackson Tupac Biggie အလီယာနဲ့ Left Eye တို့ရဲ့တေးဆုံးမှုက GT နဲ့ပတ်သက်မှုရှိနေလား GT ရဲ့နောက်ွယ်ကလက်မဲတွေကဘသူတွေလဲစတဲ့အကြောင်းအရာတွေကိုနားထောင်အောင်မှာဖြစ်တဲ့ပြင်ပေါ်မှာပရိသတ်တွေရှော့ရသွားစီမိ Disneyland ကကလေးပြောင်းမှုနဲ့ GT ရဲ့အရှုပ်တော်ပုံအကြောင်းတွေကိုပါဆွေးနွေးသွားမှာပဲဖြစ်ပါတယ်ဗျာဒီဗီဒီယိုထဲမှာမကြောက်ဝင်မနာတာအကြောင်းအရာတွေပါခဲ့လို့ရှိရင်မူရင်း topic ရဲ့ solo ရင်းအကြောင်းအရာကိုပေါ်လွင်အောင်ပြောဆိုရခြင်းသာဖြစ်ကြောင်းသတိခံနားလည်ပေးစေချင်ပါတယ်ခင်ဗျာဆိုတော့ညီမ hip hop music လောကသားတွေနဲ့မစိမ့်တဲ့ rapper Diddy ဆိုတာက old school kid တွေကနာမည်ကြီးတဲ့ rapper တယောက်ဖြစ်ပြီးတော့ကဘာကျော် celebrity ဖြစ်ကြတဲ့ Jennifer Lopez, Cassie Ventura နဲ့ Kim Porter တို့နဲ့တွဲခုတ်ခဲ့တဲ့သူပါအခုတော့အဲဒီ rapper Diddy က sex trafficking, sexual assault and violent abuse အမှုတွေ dance ရောင်ဆွဲချက်တင်ခံထားပါတယ်ဒါရီအားလုံးရဲ့အစားကဒီတီပါတီလို့ခေါ်တဲ့သူဥဆောင်ပြုလုပ်တဲ့ပါတီကနေစတာပဲဗျဒီတီကသူ့မွေးနေ့ရောက်တိုင်းမှာပါတီအကြီးစားတွေကိုအမိုက်စားစိန်ခံသေးမော်တွေကိုပိုင်ကျွန်းတွေ private sand နဲ့ဆိုင်ရင်တွေမှာလှုပ်လိရှိပြီးတော့ရုပ်ရှင်နဲ့ဂီတနယ်ပယ်ကကဘာကျော်တွေကိုဖိတ်တဲ့ပြင်ကြော်ကြားတဲ့နိုင်ငံရေးသမားတွေကိုပါဖိတ်ကြားပါသေးတယ်ဒီတီပါတီမှာဆေးခတ်ပြီးတော့အနိုင်ကျင့်တဲ့မရေမှုလို့နေမိုင်းဆိုင်ရာအနိုင်ကျင့်တာမျိုးတွေပြင်အသက်မပြည့်သေးတဲ့ကလေးတွေကိုစော်ကားတာဘူးရီဆေးနဲ့ဆက်ကိစ္စတွေပါဝင်စက်တိတ်တွေပါရိုက်ကူးခံရတဲ့အထိဒီတီကရုံမာခဲ့တယ်လို့ victim တွေကပြောနေကြပါပြီ2016ခုနှစ်တုန်းကဟိုတယ်တစ်ခုမှာသူ့ရီစားကိုရိုက်နှက်နေတဲ့ CCTV မှတ်တမ်းပေါက်ကြားခဲ့တဲ့နောက်မှာတော့လက်ဆိုင်ရာစုံစမ်းစစ်ဆေးမှုတွေစလုပ်ခဲ့တာဖြစ်ပြီးစစ်ဆေးရင်းထဲမှာဒီတီပါတီအရှုပ်တော်ပုံကိုအဆဆွဲမိခဲ့ကြတာပါအခုချိန်မှာတော့ဒီတီကတရားရင်ဆိုင်နေရပါတယ်သူ့ကိုယုံမုန်းနေတဲ့သူအရန်များတာကိုသိရတဲ့အတွက်လူတွေကဝိုင်းလုံးကြံမှဆိုးလို့ဒီတီကထောင်ထမင်းတော်မစားပါဘူးလေခင်ဗျာလိမ်မိုင်းဆိုင်ရာဆွဆွဲချက်တွေနဲ့ဒီတီကိုဆွဲချက်တင်ပြီးမှတော့ဒီဒီပါတီကိုတက်ရောက်ခဲ့တဲ့ကဘာကျော်ဆယ်လီရီရဲ့နာမည်အစင်းပေါက်ကြားလာခဲ့ပါတယ်။စီးနင်းမှာပါလာတဲ့ Perry Hilton, Jennifer Lopez, Leonardo DiCaprio, Aston Kutcher, Martha Stewart, Nicara, Vega Dishan, Russell Brand, Mariah Carey တို့ဘဝကတော့မတွေ့ရစရာဖြစ်နေပြီလို့အချို့ကလည်းယူဆနေကြပါတယ်။ဒါပေမဲ့လည်းဇရွေးကွက်တွေကိုမျောရတော့မလို့ဖြစ်နေတဲ့ဆယ်လီအားလုံးရဲ့တုံ့ပြန်မှုတွေကတယောက်နဲ့တယောက်လုံးဝမတူဘဲကွဲပြားနေပါတယ်ဗျ။ပရိသတ်တွေကတော့ဖိတ်တဲ့လူရှိလို့တက်တာဖြစ်တဲ့အတွက်တက်ရောက်သူစီးင်းမှာပါနေတော့မှမဟုတ်တာမလုပ်ခဲ့ရင်ရပြီဘာမှမဖြစ်ဘူးလို့လက်ခံပေးကြပါလိမ့်ဒါပေမဲ့ဒီတီပါတီကဟောလိဝုဒ်မှာပုံမှန်လုပ်လို့ရှိတဲ့နာမည်ကြီးတွေစုစည်းကြတဲ့ပါတီပြင်ဤသက်အတွင်ကပါတီတစ်ခုတသက်ထက်ရှိပါသေးတယ်ခက်ချင်းချင်းလုပ်လို့ရှိတဲ့ဟောလိဝုဒ်ကပါတီရဲ့ထက်တော်မှအစင်တစင်တက်ပြီးတော့အတမပြည့်သေးတဲ့ကလေးတွေကိုအတုံးတော်ခံခိုင်းတဲ့ပြင်ကိုမှအလွန်အကျွံမူးယစ်ဆေးသုံးဆွဲတာမျိုးရှိသလိုယောက်ျားမိန်းမချင်းချင်းလိန်တူချင်းချင်းအမျက်ထုတ်တာတွေရုံးစရာကောင်းတဲ့လိမ်မှုကိစ္စတွေကိုလည်းလုပ်ခဲ့တယ်လို့ပြောနေကြပါပြီ။အဆိုးဆုံးကတော့အဲ့ဒီဖြစ်ပျက်နေတဲ့ရုံးစရာပုံမှန်တွေကိုတတီကဆက်တိတ်ရိုက်ကူးထားပြီးတော့တခြားဆယ်လီတွေသူ့ကိုဒုက္ခမပေးနိုင်အောင်လို့သူ့လိုချင်တာရအောင်လို့အညာကိုင်းနေရပါ။ဒီဖြစ်ပျက်မှာပုံမှန်လိမ်အရှုပ်တော်ပုံတွေနဲ့ကွဲပြားနေတာကတော့နောက်ွယ်ကလက်မဲကြီးပဲဖြစ်ပါတယ်။တတီကဘလို့ရုံးမခဲ့လဲဆိုတာကိုဆယ်လီတွေကအပြေးဝမဖော်ထုတ်သေးဘဲနဲ့ရိတ်ဖန်းတန်ဖန်းသာပြောနေကြတာပါ။ဆက်မီလီယံနာဖြစ်နေတဲ့ဒီဆယ်လီတွေကဘာကြောင့်တတီကိုဒီလောက်ကြောက်နေကြတာလဲ။ပြီးတော့ Hollywood Media တွေကဘာလို့အတင်းဖုံးဖိထားကြရလဲအတီမပြုတ်နိုင်သေးတဲ့သတင်းတွေမှာတော့ Sony Music Entertainment ရဲ့ CEO ဟောင်းဖြစ်ခဲ့တဲ့ Tommy Mottola လည်းပါဝင်နေတယ်လို့ပြောဆိုနေကြပါတယ်အတီးကပါဝင်သူတွေဆိုပြီးတော့ဆက်ဆွဲခံနေရတဲ့အထဲမှာ Beyoncé နဲ့ Jay-Z တို့လင်မယားလည်းပါဝင်နေပါသေးတယ် Hollywood ပရိသတ်ကတော့ Beyoncé ကိုအောင်မြင်မှုအတွက်ဘာမဆိုရောင်းစားတဲ့ဆုံးမကြီးလို့တောင်မှစဲဆိုနေကြတာပါကွဲလွန်သွားပြီဖြစ်တဲ့ rapper Tupac နဲ့ Biggie ကအဲဒီကောင်ဒီတီကမရင်းကောင်အယုဒမာဆိုပြီးတော့ကွဲဝိုက်ပြောဆိုခဲ့သလို Eminem, Kanye West, Michael Jackson, 50 Cent တို့ကလည်းဒီတီကိုလုံးဝကြည့်မရပါဘူး Eminem နဲ့50 Cent ဆိုရင် Tupac နဲ့ Biggie တေးတာဒီတီရဲ့စနက်ဆိုပြီးတချင်းတော့လှုပ်ဆိုခဲ့ကြတဲ့သူတွေပေါ့ ဒါပေမဲ့ဒီဂီနဲ့ Quantic ခဲ့သမျှဆယ်လီတဲမှာ Tupac, Biggie,Michael Jackson, Aaliyah နဲ့ Left Eye ကနာမည်ရနေချိန်မှာပဲအသေးစောခဲ့ကြပါတယ်။အားလုံးရဲ့ထင်ကြီးကတော့ GT နဲ့သူ့နောက်ွယ်ကလက်မဲတွေကြောင်းပါလိ။နောက်ထပ် TOD တွေအရဆိုရင် GT တို့ဘက်ကလက်စိုးကိုကိုးကွယ်တဲ့အမောင်ခိုင်းသားတွေတဲ့။ဘာလို့လဲဆိုတော့ GT နဲ့အမြဲကွိုင်းပူနေတဲ့ကွဲလွန်သူကဘာကျော်ဆယ်လီ၃လုံးက25ရင်းနေမှာပဲတိုက်ဆိုင်ထူးဆန်းစွာတည်ဆုံခဲ့ကြတာပါ။25ရင်းနေဆိုတာတဘာဝလုံးကိစ္စတွေလက်စိုးကိုးကွယ်မှုတွေနဲ့သက်ဆိုင်နေလို့အနောက်နိုင်ငံတွေကလက်ခံကြတာရှိလို့ပါပဲခင်ဗျာ။ဒီလိုကြောင်ပြောရရင် Candy West ကိုလည်းကျွန်တော်တို့ကခြံထားခဲ့လို့မရဘူးဗျ။ Candy West ဆိုတာက Hollywood မှာဆယ်ပြားလိုတဲ့ rapper လို့သတ်မှတ်ခံထားသူပါ။ဒါကလည်း Hollywood ရဲ့ dark side တွေကိုဖွင့်ချလို့ Hollywood ကနေပြီးတော့ကန့်ထုတ်တဲ့သဘောပါပဲ။
ပေါ်လီဝုတ်ဆိုတာကသူ့ရဲ့အကျိုးစီးပွားကိုပျက်စီးအောင်လုပ်မယ်လို့ယူဆထားတဲ့ဘလူးလူကိုမဆိုဝိုင်းပြီးတော့တွန်းချတတ်တဲ့အချင်းကအခုမှဖြစ်တာမှမဟုတ်ပဲဗျ။ဆိုတော့မဟုတ်တာလုပ်တဲ့သူချင်းချင်းမဟာမိတ်ဖြစ်ပြီးတော့ Kanye West ကိုတွန်းချတယ်ပဲပြောရမှာပေါ့။အခုချိန်မှာတော့ပရိသတ်တွေက Kanye West တယောက်တည်းကပဲဒီတိရဲ့အရှုပ်တော်ပုံတွေကရုံမာမှုတွေပတ်စံနဲ့အာနာကိုအသုံးချပြီးလိင်အမျက်ထုတ်မှုတွေကလေးတငယ်အနိုင်ကျင့်မှုတွေနဲ့ဆယ်လီဇတုပ်ကြီးကိုဖိချပြနေရလို့လက်ခံလာကြပါတယ်။ထေသာစစ်ကူတော်မှဒီတိလက်ကနေလွတ်အောင်လို့ Kanye West ကကယ်ခဲ့တယ်လို့ပြောရမှာဗျ။တချို့သော Hollywood Media တွေမှာသာကန်နီကထေလာကိုမနာလိုလို့ရုံမာတယ်ဆိုပြီးတော့ villain set တွင်းခဲ့ကြပြီးမြေထေလာ swift ကတော့စူပေးပွဲတစ်ခုမှာကန်နီ west ကိုကျေးဇူးတင်ပါတယ်လို့ပြောသွားပါသေးတယ်ကျွန်တော်မြင်ကလည်းကန်နီ west ပြောတာတွေကိုနားထောင်သိနေလို့မြင်နေပြပုံမှန်မဟုတ်တာတွေကိုချပြနေရထင်ရပြီးမြေကျူးလွန်သူကအထီးမရှောင်အမမရှောင်တဲ့မရင်းကောင်ဂျီတီဖြစ်နေရဆိုတာကိုတော့မေးထားလို့မရပါဘူးသူနဲ့တကယ်ချင်းရင်ကြီးလို့အားလုံးကသတ်မှတ်ထားကြတယ် big me နဲ့လိန်ဆက်ဆန်ခဲ့တဲ့အတန်ဖိုင်ပေါက်ကြားလာတာကိုနားထောင်ကြည့်မယ်ဆိုရင်ဂျီတီကညွန်စရာတတဝါတကောင်းထက်မပိုပါဘူးဒီဒီရဲ့ယုံမာမှုကိုခံခဲ့ရတဲ့လူတွေထဲမှာ Justin Bieber လည်းပါနေတယ်လို့ထင်ကြေးပေးနေကြပါတယ်အထူးသဖြင့် Justin ရဲ့ Lonely တခြင်းနဲ့ရမ်းပြီးတခြင်းကိုပရိသတ်တွေက theory တွက်ချက်ပြီးတော့ Justin ဟာသူ့ရဲ့အနုပညာ key အစ15နှစ်သားအရွယ်မှာဒီဒီရဲ့လိမ်မိုင်းဆိုင်ရာစော်ကားမှုကိုခံခဲ့ရတဲ့ဆိုပြီးတော့မှ Justin ကိုဂယုဏတတ်နေကြပါတယ် Justin Bieber ရဲ့အနုပညာ key လမ်းအစမှာ Hollywood ရဲ့ Old School Godfather ကြီးဒီဒီကကိုညီဖေးမှလမ်းပြခဲ့တဲ့အတွက်သူတို့ရောရင်းနှီးခဲ့ကြသလို Justin Bieber က48 hour with daddy ဆိုပြီးသူ့ရဲ့ YouTube channel မှာတင်ခဲ့ဘူးပါသေးတယ်။ဒါပေမဲ့အဲ့ဒီ48နာရီပြီးတဲ့နောက်မှာ Justin နဲ့ပြန်တွေ့တဲ့အချိန်မှာဒီဒီကနေပြီးတော့မင်းချိုးတွေပြောင်းသွားတယ်။ငါကတော့မခေါ်တော့ဘူး။ငါနဲ့လည်းရှောက်မလေတော့ဘူးလို့ပြောလိုက်တဲ့အချိန်မှာ Justin Bieber တယောက်စိတ်မသက်မသာဖြစ်ရလို့စကားတော်ထစ်နေတဲ့ video file လေးရှိပါသေးတယ်။ဒါအပြင် Justin Bieber ကရမ်းမီတခြင်းဟာ To Set Life ပါလို့ Alien Show မှာဖြေခဲ့ဘူးပါတယ်။ Theory တွက်ချက်မှုတွေကလည်းရမ်းမီကိုကလေးပုံတွေနဲ့ IG မှာ promote လုပ်တာတွေအတန်ကြီးကြီးဘဲတွေထည့်ပြီးရိုက်ပြထားတာတွေကိုကြည့်ရင်းနဲ့ Justin ငယ်ငယ်ကလိမ်ပိုင်းဆိုင်ရာစော်ကားခံခဲ့ရတဲ့အကြောင်းကိုတွေ့ဝိုက်ပြောပြနေရလို့ထင်ကြေးပေးနေကြပါတယ်။ Yami MV ရိုက်နေနေလေ Justin Bieber က emotional breakdown ဖြစ်ခဲ့ပါသေးတယ်။အဲ့ဒီအကြောင်းကို Justin Bieber season ထဲမှာထည့်ရိုက်ပြထားတာပါ။ဆိုတော့တကယ်ပဲ Justin Bieber ကဒီဒီရဲ့သားကောင်ဖြစ်ခဲ့တာလား။ဒီဒီရဲ့ရုပ်ကမ်းမှုတွေနဲ့ပတ်သက်ပြီးပေါ်ထုတ်လို့ရတဲ့နောက်ထပ်ခြေရာတစ်ခုကတော့ဂျေခိုးရဲ့ Shino ဆိုတဲ့အချင်းပါပဲ။ဂျေခိုးဆိုတာကဒီဒီပါတီလာတက်ပြီးမှဒီဒီနဲ့ 꽌 တက်ခဲ့ရလို့ပါ။သူ့ရဲ့တခြင်းထဲမှာဒီဒီလက်ချက်နဲ့အကြွေစိုးခဲ့ရတဲ့ rapper တွေနဲ့ Michael Jackson ကိုရည်ညွှန်းထားပါတယ်ဆိုတော့ဒီဒီပါတီကိုတက်လာသမျှဆယ်လီရီတွေကအများစုကိုတော့ဒီဒီကချုပ်ကင်နိုင်တယ်ဆိုပေမဲ့ဂျေခိုးလိုတချို့လူတွေကိုတော့ဒီဒီမချုပ်ကင်နိုင်ခဲ့ပါဘူး။ Brain on ဒီဒီရဲ့ရုံမှပတ်စပ်မှုတွေကိုပြီးပြင်းတလောက်သိခဲ့ရပြီဆိုတော့ဒီဗီဒီယိုရဲ့စိတ်ဝင်စားစရာအကောင်းဆုံးအပိုင်းကိုဆွေးနွေးချင်ပါတယ်ဗျ။နမေဆိုးနဲ့ရုပ်ကန်းအောင်ကြော်ကြားခဲ့တဲ့ဒီဒီရဲ့နောက်ွယ်မှာ Disneyland ပိုင်ရှင်တွေလည်းပါဝင်နေကြတယ်ဆိုပြီးတော့ခင်ကြီးပေးနေကြတဲ့ကိစ္စပါ။အထူးသဖြင့် Disneyland မှာပျောက်ပျောက်သွားတဲ့ကလေးတွေဘယ်ရောက်သွားတာလဲ။အဲ့ဒီကလေးတွေကိုကျုံညုံမော်ခေါ်သွားပြီးတော့အရွယ်မရောက်အသက်မပြည့်သေးတဲ့ကလေးတွေကိုတော့မှအာသာဖြည့်ခြင်းနဲ့လိမ်မုံဆိုးရီစီကိုဒီဒီကနေတဆင့်ရောက်သွားတာလား။ Disneyland ကကလေးတွေပျော်ဖို့ဆွဲဆောင်တဲ့နေရာတစ်ခုထပ်ပုံနေတယ်လို့လေလူတွေကကောက်ချက်ချနေကြပါပြီ။ဒီဒီရဲ့ကလေးတငယ်လိမ်မြန်းထုံမှုအရှုပ်တော်ပုံထဲမှာ Obama နဲ့ Donald Trump လိုမျိုးနေနေကျဲ A-list star တွေအပြင်ကမ္ဘာကျော်တထေးကြီးဘီဂိတ်နဲ့စတီဗင်ဟော့ဖ်ကင်းတို့မှပါဝင်ပတ်သက်နေရလို့ဆွဆွဲသူတွေကဆွဆွဲနေကြပါတယ်။မိုင်ယာမီမှာရှိတဲ့ဒတိအိမ်ကိုသက်ဆိုင်ရာကဝင်ရောက်ဖမ်းဆီးတဲ့ခါမှလည်းလူရဲမရောက်သေးသူတွေနဲ့လိန်ဆက်ဆန်တဲ့ခါမှအသုံးပြုတဲ့ baby wine plane တွေထောင်ထဲချီပြီးတော့ရှာဖွေတွေ့ရှိခဲ့တဲ့အတွက်ကလေးတငယ်လိန်မြထုံစော်ကားမှုကိုဒတိပါတီမှာကျင်းသည့်ပြုလုပ်ခဲ့တယ်ဆိုတာယာဂိုင်တို့တော်တော်များများမှန်နေပြီလို့ပြောရမှာပါပဲ။အဲဒီရှာဖွေမှုမှာပုံမှန်မဟုတ်တဲ့ဆက်နေဆိုင်တဲ့ပစ္စည်းတွေမိကလေးတွေရဲ့ set tape တွေနဲ့ဒီရန်စာတွေရဲ့ set tape တွေရှာဖွေတွေ့ရှိခဲ့ကြပါတယ်။ပြောစရာစကားလုံးမရှိလောက်အောင်ထိယွန်းစရာကောင်းတဲ့ကောင်းပါဗျာ။ကျွန်တော်တို့မှဒီဗီဒီယိုကိုတင်ဆက်နေတဲ့အန်ဂျင်လာတွေဗျ။ကိစ္စကတော့အကုန်လုံးကိုပတ်ရှုံမဲ့သဘောပါပဲ။ဒါပေမဲ့တက်ဆိုင်ရာကတော့အကောင်းဆုံးလုပ်နိုင်မယ်လို့ပရိသတ်တွေကမျှော်လင့်နေကြပါတယ်။ကျွန်တော်ကတော့ဒီတိအကြောင်းနားထောင်ရင်းနဲ့မှဒီသုံးချက်ကိုသင်ခန်းစာရလိုက်မိရဲ့ဗျ။ပထမတစ်ချက်ကကြတော့စည်းစိမ်ဥစ္စာထက်အရေးကြီးတာကတိတ်ခါနောက်ကျွန်တော်ရလိုက်တဲ့ချက်ကကြတော့ဗီလိန်တွေရဲ့စကားကိုလည်းနားထောင်သိရင်နားထောင်ရမယ်။နောက်ဆုံးချက်ရိုးစရာကောင်းတဲ့လုပ်ရက်တွေကဘရောမဖုံးထားလို့မရဘူး။ဆိုတော့မိတ်ဆွေတို့ကရောဒီတိရဲ့အရှုပ်တော်ပုံကိုဘယ်လိုမျိုးထင်ပါလဲ။ကိုယ့်ရဲ့မြင်ကိုကောမတ်မှလွတ်လွတ်လပ်လပ်ဆွေးနွေးခဲ့ပါအောင်ဗျ။အတန်မပြေခင်အရွယ်မှာရင်လိန်ပိုင်းဆိုင်ရာအမျက်ထုတ်စော်ကားခံခဲ့ရပြီးမြေဘဝကိုရှုံးမပေးပဲကြမ်းကြမ်းခိုင်ရက်တီခဲ့တဲ့ကမ္ဘာကျော်အစီအစဉ်တင်ဆက်သူ Oprah Winfrey ရဲ့ဘဝစက်ကြောင်းတွေပြင်အခြားသောနာမည်ကြီးတွေရဲ့ biography တွေကိုနားထောင်ပြီးဘဝသင်ခန်းစာတွေစိတ်ခွန်အားတွေရယူခြင်းနဲ့ဆိုလို့ရှိရင်တော့ရှင်တို့ application ရဲ့အဓိပ္ပာယ် category တွေကအနည်းဆုံးစောင့်တွေကိုအခုပဲသွားဖတ်လိုက်ဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာ။
โอเคပါကျွန်တော်ရဲ့ဒီဗီဒီယိုကတော့ဒီမှာနေအဆုံးသတ်ပါပြီနောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ဆုံကြပါအောင်ပဲခင်ဗျာရွှေနှုတ် application ထဲမှာ account ဖွင့်လိုက်တာနဲ့အခမဲ့စာအုပ်ဆေးအုပ်ဖတ်လို့ရနေပြီနော်ဒီတော့ premium plan မွေးကင်းမှာနိုင်ငံတကာကစာရေးဆရာတွေရဲ့စာအုပ်ကောင်းတွေကိုမြန်မာလိုအနစ်ချုပ်ပေးထားပြီးတော့အတန်နဲ့ရောစာနဲ့ပါနားထောင်လို့ရလို့အခုပဲသွားဖတ်လိုက်ဖို့တိုက်တွန်းလိုက်ပါတယ် application အသုံးပြုပုံအသေးစိတ်ကိုလည်းရွှေနှုတ် facebook page မှာမေးမြန်းနိုင်ပါတယ်ခင်ဗျာ